ဗျူလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်စင်းပြပမှပရိသတ်ကြီးအားလုံးဘေးရန်ခတ်သိမ်းအနယ်ခတ်သိမ်းတောကအပူခတ်သိမ်းများငြိမ်းအေးပြီးကောင်းကျိုးအနန္တပြည့်စုံကြပါစေဒီမေလ28ရက်နေ့24ရက်ကကျွန်တော်တို့နိုင်ငံရဲ့ကံကြမ္မာသည်ကြောက်စရာအကောင်းဆုံးအချိန်အသေးပြောင်များမယ်ကြားမာရေးတဘာဝပေးသည်ကုန်စင်းလုံးနေဒါကိုပြောချင်ပါတယ်အဲ့ဒါကတော့ဇာတိ12ရာသီတိုင်းမှာအားလုံးနဲ့ညှိနေတယ်အားလာတတ်တာပြောက်ကင်းမှုကျွန်တော်အခုပြောသားမဲ့ဆန်းရသည်မှာကြည့်ကြပါဓနုရာသီဘွားလေးကံတရားပြောပါမယ်ဓနုရာသီဘွားလေးဆိုတာနိုဝင်ဘာ23ဒီဇင်ဘာ27ကြာမှာမွေးဖွားသူတွေဖြစ်တယ်ဒီရာသီဘွားလေးဟာယခုကာလမှာအညံ့နေအားလုံးရက်တန့်သွားပြီအခက်ခဲတွေအားလုံးပြည့်လဲလာပြီဒုက္ခပီးတဲ့လူများကင်းဝေးသွားပြီအိမ်ပေါ်ရုံးတဲ့ကုမ္ပဏီမှာအရှုပ်ထုပ်တွေလွတ်သွားပြီအခုကြီးကောင်းနေတဲ့တိုးတက်တဲ့တိုးတက်ကြောင်လမ်းကြောင်းတွေပေါ်မယ်ကိုယ့်ရဲ့ကုမ္ပဏီအလုပ်တွေမှာကိုယ့်တဲ့ကြီးမားတဲ့လူကဖိနှိပ်တာမကောင်းပြောတာပြဿနာရှာတာဖိအားရှာတာတွေကိုကရှောင်ထွက်ရင်ထွက်လိမ့်မယ်မထွက်ရင်သူပြုတ်သွားလိမ့်မယ်အဲမှာကိုကမေတ္တာထားလူမျိုးမတူဘာသာမတူတဲ့လူတွေနဲ့ကန့်ဆတ်မယ်အကျိုးပေးမယ်အတတ်ပညာရှင်အသိပညာရှင်တွေတိုးတက်တဲ့ကာလပဲနှလုံးသားရေးရာများတာယာပါလိမ့်မယ်ရှိပွားရေးလုပ်ငန်းရှင်ကြီးများကြီးကြီးကျယ်ကျယ်အခွင့်အရေးတွေရပြီးအောင်မြင်တဲ့ကာလလောဘတကြီးလှုပ်တာတွေတော့ရှောင်မှုလူတယ်အေးချမ်းစွာလုပ်ကြိုင်ပါဝန်ထမ်းရေးရတွေကုမ္ပဏီပဲဖြစ်ဖြစ်မိမိတို့ရဲ့ဌာနမှာရှိတဲ့ကြီးကဲတဲ့လူတွေဥပမာမန်နေဂျာပေါ့ဗျာမန်နေဂျာအောက်ကလူပညာပေးတာချိန်ညှိအောင်လုပ်တာအဲ့လိုတွေ့လို့အဲ့ဒီခါမှာရှောင်နိုင်ရှောင်မရှောင်နိုင်ထိတ်တိုက်ပြဿနာကိုရှင်းထလိုက်အရာရာအောင်မြင်သွားလိမ့်မယ်အဖြူရောက်နှက်ပြရောက်နေညူရောက်ခဲရောက်နေဝတ်ပါရှစ်လေးသုံးဆိုတဲ့ကိင်္ဂနာနေထီထိုးပြပါမဖြစ်မနေကံလဲကောင်းမှုပတ်ဆံလဲရဖို့ငွေလဲရဖို့ရန်သူလဲကင်းမှုတစ်ချက်တည်းနဲ့အောင်မြင်တဲ့နေ့ရှိတယ်နေ့တိုင်းနေ့တိုင်းဆန်တော်ရှင်ဆိုတဲ့တတ်မှတ်ထားတဲ့ဘုရားတဆူ၃ရက်ပြည့်အောင်သွား9ရက်ပြည့်အောင်သွားခန္ဓာရနဲ့၃ရက်ကြိုက်တာတော့ဆန်တော်ရှင်ဖရာတတ်မှတ်ထားတဲ့ဘွဲ့ဥပမာရွှေတကုံတို့ဆူလီတို့ကြိုက်ကစားတို့ဘုဒ္ဓထောင်တို့ဒါဆန်တော်ရှင်တွေပေါ့ရောက်သွားတဲ့နေရာမှာပန်း၃မျိုးအပွင့်မကြီးပဲလှူရေတက်ပဲပြီးတာနဲ့အရှိအနောက်တောင်မြောက်မုံလေးမုံပါငွေသွားလူငွေဝင်ကာတာဖြစ်တဲ့တပ်ပဇေယမင်္ဂလာကာတာတော်ကြီးပတိစိတ်လူရစုတော့ကြီးကျယ်ခမ်းနားတဲ့ငွေစီဝင်လာပါလိမ့်မယ်ဘျူလိုက်စတိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပပရိသတ်ကြီးအားလုံးတောကခတ်သိမ်းအပုခတ်သိမ်းနေကင်းငြိမ်ပြီးလူရဆန္ဒမှန်သမျှချက်ချင်းပြည့်ဝကြပါသည်